อู้ละล้อเดเสียรู้จีบีโอลูนาเดียวยောက်ล่ะมั้ยไอ้ลูนาบาเลยซอเสียเรจนเช็คอัพตั้วลงไล่ตาตัวแอนนวลเช็คอัพเนี่ยอานำเมจีเนาะแอนนวลเช็คอัพเนี่ยหัวก็แกรนด์อาโปรโมชั่นไปไล่ลูกอายุอ่ะโปรโมชั่นไปไล่ลูกโดมุเนาะจนเบงกอกมาสิลาลูกเนาะจนตั้วตุยในคําบาตั้วตุยเลยซอตัวตักกะบลาวเลยสุริษี56นี่ชื่อนี่ตัวดาบริสเลยไม่ရှိอูแอลกอฮอล์เลยไม่ရှိบาไม่ရှိดาใบแม้อัลตราซาวด์ย้ายไล่ตาแฟตตี้ลิเวอร์ตัวတွေ့အရာတွင်တွေ့နေကြแฟตตี้ลิเวอร์ตัวတွေ့ရဲ့ and then ALD ကိုကြည့်လိုက်တော့ ALD က normal ဖြစ်အဲ့တော့ကျွန်တော်ဆရာတို့ကဘာမှရှာမတွေ့ဘူးอัลตราซาวด์မှာแฟตตี้ลิเวอร์တွေ့ရင်ကျွန်တော် recommend လုပ်တာအရင်ဆုံးဆရာ ALD လိုက်ကြည့်ပါ ALD normal ဖြစ်မဖြစ်ကျွန်တော်တို့လိုက်ကြည့်ပါအဲ့ဒါအရေးကြီးတယ်ဘာလို့လဲဆိုတော့ ALD normal ဖြစ်နေရင်လောလောဆယ် liver မထိသေးဘူးလို့ကျွန်တော်ယူဆတယ်ဆရာတို့ထားလို့ရတယ်ALD อ่ะ abnormal ဖြစ်နေထားလို့မရတော့အဲ့တော့ဆရာတို့ ultrasound တစ်ခုကြိုက်လိုက်ပါတစောင်းမှာ ALD อ่ะ normal ဖြစ်နေသေးရင်ဆရာတို့စောင့်လို့ရပါတယ် normal မဖြစ်ဘူးဆိုဆရာတို့စောင့်လို့မရဘူးအဲ့တော့ကျွန်တော်ရဲ့ question ကလူနာကျွန်တော် fatty liver ရှိရတယ်ကျွန်တော်ဗာဆက်လောက်အောင်လဲအဲ့ဆရာတို့ဗာဆက်လောက်ကြအဲ့ဆရာတို့ဗာဆက်လောက်ကြဆိုဆရာတို့မေးရဆရာတို့ကဗာဆက်လောက်ကြလဲဩ fatty liver လို့တော့ဘိုင်ရွှဲရင်ရှိမှာပဲအဲ့ဆရာလည်းဘိုင်ရွှဲတယ်အဲ့ဆရာမှလည်းရှိရပဲကူစီရမလို့တော့အဲ့လိုပြောမှလားဟာမဟုတ်ဖတိလီပါဆိုတာကုရမယ်လို့ပြောပြီးတဲ့ခါမှာဆရာတို့ကဆေးပေးမှလားအဲ့ဒါကျွန်တော်သိချင်ပါတယ်ဆေးပေးမယ်ဆိုလေဆရာတို့ကဘာဆေးပေးတယ်လဲအဲ့ဒါကျွန်တော်သိချင်ပါအော်လက်တွေ့ဆရာတို့ဘာလုပ်နေဒါဖတိလီပါလို့တွေ့ဆရာတို့ကုလားမကုလားကျွန်တော်သိချင်တာကုတယ်အဲ့ဆရာကြီးကကုမယ်ပြောတယ်ဆိုရင်ကုရင်ဆရာကြီးဥစ္စာမရမှာကျွန်တော်ဘာဆေးနဲ့ကုတယ်လို့မေးရမှာပေါ့ဘာဆေးနဲ့ကုလဲသူမေးဖို့အတွက်ကျွန်တော်လူလာပါတယ်အဲ့တော့ပွင့်လင်းပြောရင်တော့အရင်တော့ကျွန်တော်မကုပါဘူးဘာလို့မကုလဲ fatty liver ဆိုတာဝတ်တုပ်ပြဲပိုက်ရွှဲရင်ရှိမှာပဲပေါ့ရှိရင် fatty liver တော့တွေ့နေကြပါပဲဘာမှလည်းတိတ်အေးမကြီးပါဘူးဆိုပြီးဒီလိုပဲထားခဲ့လိုက်ကြတယ်ဒါကျွန်တော်တို့အရင် concept ပေါ့အခု concept ကဘယ်လိုပြောင်းသွားလဲတော့ကျွန်တော်ကြည့်ကြည့်ရ What do you mean by nephaldi and nash ပေါ့အဲ့တော့ nephaldi ဆိုတာပြောဖို့အတွက်က non alcoholic fatty liver disease အဲ့ဒီချက်ကဆရာတို့အချက်အနေနဲ့၃ချက်ညီရပါလိမ့်မယ်တစ်ကအရက်မတောက်အောင်လို့ပြောတယ်ဒါပေမဲ့အရက်လုံးဝမတောက်ဘူးလို့ပြောတဲ့လူပြောတာလားဆိုလဲအဲ့လိုလည်းမဟုတ်ဘူး။သူကဘာလဲဆိုတော့အရက်တော့မတောက်အောင်မတောက်တဲ့လူဆိုတော့အမှန်ဆုံးပဲ။ဒါပေမဲ့တောက်ရင်တောင်မှသူရဲ့သတ်မှတ်ချက်ရှိရဲ 20 gram အောက်ကိုတစ်ပတ်ကို 20 gram အောက်ကိုအဲ့တဲ့နည်းပြီးတောက်တဲ့လူယူလို့ရတယ်။ဘာနိုင်ငံမှာအရက်တောက်တဲ့လူကရမ်းများတယ်။ညာတဲ့ကြောင့် nephaldi ဆိုတာ totally လုံးဝအရက်မတောက်တဲ့လူကိုပြောတာမဟုတ်ဘူး။လုံးဝအရက်မတောက်တဲ့လူလည်းဖြစ်နိုင်တယ်။อ๋อแยกตอกยินหนาวตะบักกู20กรัมตะนี้อ่ะเว้ย21ปိတ်เดมจ่อเรหลูผิดกองผิด21ปိတ်เดจ่อตั้วยินเนฟัลดีโลขอรู้ไม่อ่ะหรอกเสียรู้อะร่อเนฟัลดีซัวอะแยกไม่ตอกเดหลูผิดไหนหลูอะแยกตอกดอตอกเดเนเนลีตอกเดหลูผิดไหนอะแยกอะหมายตอกเดหลูมาตั้วตุ่ยเนาะเนฟัลดีโลไม่ขอรอเนฟัลดีโลไม่ขอเว้ยเนี่ยบาขอแล้วซุยแอลกอฮอลิกลิเวอร์ดิซีโลขอအဲ့ကောလေးလီဗာဒစီလို့ပြောဖို့ဆိုတာအရက်ဒီတပတ်ကို21 unit တဲ့ကြော်တောက်တဲ့လူဖြစ်ရမယ်။မိမဆိုရင်14 unit တဲ့ပိုတောက်တဲ့လူဖြစ်ရမယ်။ဒါကြောင့် non alcoholic ဆိုတာ totally zero ကိုပြောတာမဟုတ်ပါဘူး။နံပါတ်1က fatty liver လို့ပြောဖို့အတွက်ဆရာတို့နေနေ ultrasound မှာတွေ့ရင်တွေ့မတွေ့လို့ရှိရင် biopsy လိုက်လို့နော် physiology မှာတွေ့ရင်တွေ့ဆိုဘာစီရကျွန်တော်ယူလေးမရှိတော့ကျွန်တော်တို့ကအထူးဆောင်နဲ့တွေ့နေအောင်အထူးဆောင်မှာ fatty liver လို့ဖြစ်နေနံပါတ်3ချက်နေနေကအခြားယောဂါတွေဘာမှမရှိအောင်ခြားယောဂါ means hepatitis B လည်းမရှိအောင် C လည်းမရှိအောင်အခြားအနေနဲ့ကျွန်တော်တို့က other cause of liver disease ဘာမှမရှိအောင်အဲ့ဒါမျိုးကိုကျွန်တော်တို့ကဘာလို့ခေါ်လဲ nephaldi လို့ခေါ်ပါတယ် nephaldi ကိုကျွန်တော်ပြန်ပြောပါမယ် nephaldi လို့ပြောဖို့က non alcoholic ဟောသို့မဟုတ်နည်းနည်းတောက်တဲ့လူဖြစ်ရမယ်နံပါတ်1တစ်ချက်နေနေကဆရာတို့ ultrasound မှာတွေ့ရမယ်နံပါတ်3ချက်နေကအခြားယောဂါတွေမရှိအောင်ဒါကို nephaldi လို့ခေါ်တယ်တူရတဲ့စိမ့်မြင်တော့ nash ဖြစ်သွား NASH nash အဲ့ဒါကကျွန်တော်ကြောက်ရခွိုင်းမို့ nephaldi ဟာ progressive မဖြစ်ဘူးကြာ non progressive လို့ခေါ်တယ်ဒါကြောင့် nephaldi ကိုထားလို့ရတယ်နော်အဲ့ဒီအချိန်မှာ nephaldi အချိန်မှာဆရာတို့အဓိက recommend လုပ်ရမယ့်ချက်က weight short weight ကို short lifestyle လုပ်ဒါပဲဒါကသူ့ရဲ့ treatment ဒါပဲရှိအဓိက nash ဖြစ်သွားရင်မရတော့ nash ကဖြစ်သွားရင်ဘာဖြစ်သွားလဲဆိုရင်တူsteat nas alcoholic steatosis hepatitis ဖြစ်သွားတယ် inflammation ရှိသွားတယ် nephaldi မှာ inflammation ကမရှိဘူး nash မှာ inflammation ရှိသွားတယ်ရှိသွားရင်
ဒီလူနာဟာနဖယ်ဒီလားဒီလူနာဟာနက်လားအဲ့ဒါဆရာတို့ခွဲဘူးလို့ဘာနီးနဲ့ခွဲမှလဲဆိုတော့တကယ်တမ်းခွဲနိုင်တဲ့နေရာဘာလို့စီပဲရှိဒါမဲ့